မြန်မာဒီမိုကရေစီခေါင်းဆောင်ရှေ့ဆောင်လမ်းပြဖြစ်တဲ့ဒေါက်တာစုကြည်ရဲ့မွေးနေ့မင်္ဂလာနေ့ရဖြစ်တာကြောင့်မွေးနေ့ရှင်ဖြစ်တဲ့ဒေါက်တာစုကြည်အတွက်ကမ္ဘာနိုင်ငံအသီးသီးမှရှိကြတဲ့ဒီမိုကရေစီချင်းမြတ်နိုးကြသူများကလူမှုခေါင်းဆောင်ဒေါက်တာစုကြည်အသက်ရှိကျမ်းပါစေကြောင်းအတ္တမဖန်စီချုံနှောင်ခြင်းမှအမြန်လွမြောက်ပါစေကြောင်းမွေးနေ့မင်္ဂလာဆုတောင်းပေးကြသလိုအမျိုးတော်တန်ခါကွန်ရက်အဖွဲ့ကလည်းတို့အတူလူတို့ကောင်းဆောင်အသက်ရှိကျန်းမာပါစေကြောင်းတမဖန်စီချုံတော်ခံဘဝမှာအမြဲပြန်လဲလွတ်မြောက်ပါစေကြောင်းဆုတောင်းမေတ္တာပို့သရပါရဲ့ကမ္ဘာမှာဟိုးချီအစဉ်ဖြစ်အဆက်ဆက်ကလည်းလူရောမာရီနေရာရလာတဲ့အခါမှာသူတော်ကောင်းတွေဆင်းရဲဒုက္ခရောက်ကြရတာလောကတံတားတစ်ခုလိုဖြစ်နေပါတယ်ဘယ်လိုပင်ဖြစ်ပါစေဟုတ်လားဆိုဘယ်လိုပင်ဖြစ်ပါစေအဆုံးမှာတော့အမှန်တရားကပဲအောင်မွေးခံကြရတာပုံစံဖြစ်ပါတယ်ဒီနေ့တိုင်းပြည်မှာဖြစ်ပွားနေတဲ့တက္ကနာအရရရအဓိကဒီရဲ့ကံကကျေးဇူးရှင်ကိုကျေးဇူးကံကျေးဇူးဆွတ်တဲ့စစ်တပ်ကစိတ်ကောင်းဆောင်တွေပဲဖြစ်တယ်သူတို့ကိုပြည်သူလူတို့ကလစာရိတ်ခါပေးထားတာဤသူကိုဖြတ်လို့ဖြတ်စီအနောက်ရက်ပေးနေတဲ့အဖြတ်သမားအန္တရာယ်ကိုကာကွယ်ဖို့ဖြစ်တယ်။ဒါပေမဲ့ဒီနေ့ဒီအချိန်ခါမှာတော့ဤသူကိုအကာအကွယ်ပေးရမယ့်စစ်တပ်ကဆိုဤသူလူတို့ရဲ့အသက်အိုးအိမ်စည်းစိမ်တွေကိုဆိုမီးရှို့ဖြတ်စီနေတဲ့လူရဲပြည်တဲ့ကိစ္စဖြစ်တယ်။ဆိုတော့ဒီလိုစစ်တပ်ကနေပြီးတော့ဟုတ်လားစစ်တပ်ကစစ်သားတွေကပြည်သူလူထုရဲ့စစ်တပ်ကစစ်သားတွေကပြည်သူလူထုရဲ့အိုးအိမ်တွေကိုမိရှို့ဖျက်ဆီးနေပြီးတော့အဲ့ဒါကိုဒီ PDF တွေကပဲမိရှို့တလို့လို့ဝါရဖြစ်နေစစ်သားတွေကမိရှို့တယ်ဆိုတာပြည်သူပဲခိုလုံကြီးတော့လွတ်မြောက်နေပြီရောက်လာတဲ့စစ်သားတွေကိုယ်တိုင်ကဝန်ခံပြောကြားထားတဲ့အသက်တွေအခိုင်အမာရှိပြီးဖြစ်တယ်နောက်မြောအကြံဖက်စေဥစုကဝါဒဖြတ်ရမှာ PDF တွေကဒေါက်ဆာစုကြောင့်ဒေါက်ဆာစုကြီးကြောင့်ဖြစ်ပေါ်လာရတလို့လို့ဟလာဒေါက်ဆာစုကြီးနဲ့ NLD CRP ချိကမြောက်ပြီးလို့တိုင်းပြည်အကြံဖက်မှုတွေဖြစ်ပွားနေတဲ့အောင်ရောင်းလောက်ကြဝါဒဖြတ်နေတယ်။ဟိုပြည်ကြတဲ့အပတ်ကလည်းတဘာဝစိတ်တအမိကပရဟိတဗန်းပြအလူခန်းစားနေတဲ့ကိုတော်ကဒေါက်ဆာစုကြီးကိုနိုင်ငံမှအနာယူဖို့ငင်းချင်းပဲလို့ဖို့ဥဒင်ကိုတွားပြီးတော့စီယုံနေတယ်။ဒေါက်ဆာစုကြည်ကနိုင်ငံရေးလုပ်လို့စစ်တပ်ကတင်းမာနေတယ်အောင်ပြောဆိုတာကိုဘယ်လိုအတွေးခေါ်မျိုးနဲ့ပြောတယ်လဲတော့မသိဘူးတော်တော့ကိုအံ့ဩဖို့ကောင်းတဲ့အဖြစ်အပျက်ပဲ။ဒေါက်ဆာစုကြည်ကတိုင်းပြည်ငင်းချင်းစီခြင်းလို့နဝတ္တလက်ထက်ကလေးကတင်မုံချီရီတို့မြို့သားငင်းချင်းစီရီဆိုတဲ့မူရီကိုချမှတ်ပြီးတော့နိုင်ငံရေးလို့ဖို့နိုင်ငံရေးပါတီဖွဲ့စည်းထားတာဖြစ်တာကိုနိုင်ငံရေးမလို့ဖို့တွားပြောတာဟာဘာမှမကြောက်ဘူးဖြစ်နေနိုင်ငံရေးလို့ဖို့နိုင်ငံရေးပါတီဖွဲ့စည်းထားတာလေနိုင်ငံရေးမလို့ရမဲ့သူတွေကစစ်တပ်ကစစ်သားတွေဖြစ်တယ်။ဘာကြောင့်လဲဆိုတော့သူတို့ဟာနိုင်ငံဝန်ထမ်းတွေနိုင်ငံဝန်ထမ်းတွေကပင်စင်တက်ပြစ်တယ်ဆိုလို့ရှိရင်အဲ့ဒီကအလုတ်ကထွက်ရမယ်။ဒါမှမဟုတ်မထွက်ဘူးလေမင်းအောင်လည်းကဟုတ်လားဒါပေမဲ့စစ်တပ်ကနိုင်ငံရေးတဲ့ပါနေတယ်။နိုင်ငံရေးမလုပ်ဖို့ပြောခြင်းရင်နိုင်ငံဝန်ထမ်းဖြစ်တဲ့စစ်တပ်ကိုပြောရမယ်ဆိုတာသဘာဝကိုယ်တော်ကြီးပြီးဖို့ကောင်းတယ်။အစိုးရဝန်ထမ်းတွေပါတီနိုင်ငံရေးကင်းရှင်းရမယ်လို့ဖွဲ့စည်းပုံမှာလည်းပြဋ္ဌာန်းထားတယ်။သဘာဝပြောပုံကရောင်းချိုက်ကတခြားဖင်တခြားဖြစ်နေတယ်။နိုင်ငံရေးမလုပ်ရမယ့်အဖွဲ့ကြီးကစစ်တပ်ဖြစ်တဲ့စစ်ကောင်းဆောင်တွေအနေနဲ့ဘောဘောနိုင်ငံတိုးတက်အောင်လှုပ်ဆောင်နိုင်တယ်စွမ်းဆောင်နိုင်တယ်လို့ယုံကြည်ယူဆရဲ့တတိရှိရှိနဲ့ယူနီဖောင်းချုပ်ပြီးတော့နိုင်ငံရေးပါတီပေါ်ပြီးနိုင်ငံရေးလုပ်ဖို့နိုင်ငံတိုးတက်အောင်လှုပ်ဆောင်နိုင်မယ်ဆိုပြည်သူလူထုကလက်ခံမှာပဲဖြစ်တယ်တမတ်တန်ပြီးအနိုင်ကျင့်ဘိုးချစိုးမိုးခြင်းနဲ့မူဝါဒဆွဲကန်ပြီးတော့နိုင်ငံရေးလုပ်ရင်ဟိုလေတန်းပြီးမွဲပြကြဒုက္ခရောက်တာပဲအဖက်တင်မယ်ဆိုတာမယုံမရှိနဲ့အဲ့ဒီမှာကိုတန်းကြီးမှာကိုလက်တွေ့ဖြစ်နေတာပဲ။ဒါအဲ့တော့စစ်တပ်ကအာဏာသိမ်းပြီးအုပ်ချုပ်လာတာက1960ခုနှစ်ကလေးကဟုတ်လား
အဲ့ဒီမှာဒီလောက်တရားသဘာဝတရားစတာပိုးချေဝရနိုင်ငံမှာငွေပြာကြတာတဲ့အဖက်တင်တဲ့အခုဆိုပိုးပြီးတော့ဆိုးသေးတယ်ဟုတ်လားပိုးပြီးတော့အဲပြည်သူလူထုရဲ့အိုးအိမ်ကြီးပြာကျနေတယ်တိုင်းပြည်ထွက်ပုံဆိုလို့ဆေးဘေးရှောင်ဒုက္ခတွေဒီပဲတင်းနေတခြားများပြားလာတာပဲရှိတယ်စစ်တဲ့နိုင်ငံတွေပါလို့တသိတသန်တမိတ်စီကံကျနာတေဝတ်တဲ့တမတော်ဟာဒီနေ့ဘာဖြစ်သွားပြီလဲအလုံးဖီဦးဖေးနဲ့စီပြက်ကံပြက်လက်နက်ကင်တောင်းချမ်းသူအစစ်အောက်ရောက်နေတာအလုံးအပြစ်ဖြစ်တယ်။ဘာကျွင့်စီကံမှာလိုက်နာဆောင်ထင်းချင်းအလင်းမရှိဘူး။ဤသူလူတို့ဘောတနက်ပြအနိုင်ချင်းနဲ့မထင်းမထင်းသလိုအကြမ်းဖက်ရိုင်းနဲ့တပ်ဖြတ်တယ်။တချို့မတရားတဲ့အမိန်အတိုင်းမလို့ချင်းလို့ညှင်းဆန်ရင်အနာဖီဆန်မှုနဲ့ဖမ်းဆီးထောင်ချနှိပ်ကုတ်တယ်။ဟုတ်လား။မမေဘာမှမကြသေးဘူးအဲ့ဒီမှာတုတ္တယင်မှုကေယအဲ့ကေယဘက်တာဝန်ကျတဲ့တုတ္တယင်မှုသူရိဥဟာသူရှိမှပဲဘိုးတူးနဲ့စစ်သားတွေကြသွားလို့ဒါအဲ့ဒါကြောင့်မလို့သူစစ်တိုက်သူစစ်မတိုက်ချင်လို့စစ်တိုက်မချင်စစ်မတိုက်ချင်တော့လို့ညင်းဆန်တဲ့အခါမှာဖမ်းဆီးပြီးတော့အဲ့ဒီကသူ့ကိုတေးတန်းဆိုပြီးအမိန့်ချလိုက်တယ်စစ်ပြန်တိုက်တတ်မယ်လို့အတဏခန္ဓာတောင်မရဘူးဖြစ်နေတယ်အဲ့ဒါကနောက်လူတွေမလုပ်ရအောင်ဟောအကြောက်တရားနဲ့သူတို့ကအဲ့ဒီကအကြောက်တရားနဲ့ဒီချစ်ဟာကိုနမူနာပြလိုက်တဲ့သဘောဖြစ်နေတယ်။အခုဆိုလို့ရှိရင်နေပြည်တော်မှာစစ်တိုက်ဖို့ညှင်းဆန်နေအခုဆိုရင်နေပြည်တော်မှာစစ်တိုက်ဖို့ညှင်းဆန်တဲ့ဘုံမှုကြီးဘုံကြီးတွေနေပြည်တော်မှာအဖက်ကစစ်စစ်နေရဟောလေအဖက်ကပြီးတော့စစ်စစ်တာခံနေကြရတယ်တဲ့မှာအမိတ်ဖီမဆန်ရအောင်မဖီဆန်ရအောင်ခက်ချမ်းချမ်းပြည်တံတွေကိုစီရင်ပြီးတော့အမိတ်ချမ်းမှတ်နေတယ်။နောက်ပြီးတော့လဲသလိုလှုပ်ရှားနေကြတာ။ပုံပြီးခဲ့တဲ့တီတီလာကလည်းပြင်ဦးလွင်မှာအဲ့ဒီကတမှုကြီးမောင်မောင်အဲ့ဒီကလူဘုံမှုကြီးမောင်မောင်တွင်ကတပ်ပိုင်လက်နက်များထုတ်ရောက်ချောင်းမှုကြောင့်တီတီလာ24ရင်းနေကအဖမ်းခံရတယ်။နောက်ပြီးတော့တမတော်နဲ့တိုက်ပံဤပညာသူဒေသနာအတွေ့ဟောတက်ချုံအဲ့ဒီမှာတမှုဖြစ်တဲ့ဘုဇုံစုံမြင့်မောင်အတွေ့မိပွဲစားလို့ရောင်းတာကိုဖျဲသည့်လုတ်တယ်ဆိုပြီးတော့ဒစိကဖန်စီလိုက်တယ်အမှန်ကဖျဲသည့်လုတ်တာမဟုတ်ဘူးဟုတ်လားအမှန်တကယ်ဖြစ်တာကအဲ့ဒီကလူကဥပရိချုပ်ဖောက်ပြီးတော့ကိုဂျိုးရှာတဲ့အမှုအတွေ့ဟုတ်လားတရင်အမှန်မဖော်ပြရဲ့တော့လုတ်ကြံဝါရဖြတ်ပြီးတော့ဖျဲသည့်လုတ်လို့အဲ့ဒီကလူကိုဖန်စီချုံနှောင်လိုက်တယ်ဆိုပြီးတော့ပြောတာအဲ့ဒီမှာတမှုဖြစ်တဲ့ဘိုးချိုးစုံမြင့်မောင်နဲ့ဇနီးကတော့ကိုလိုရုံထွက်သွားတယ်ဆိုတဲ့သတင်းကရအခုပြီးခဲ့တဲ့အပတ်ကပဲနန်းဆန်မြို့နယ်လီတက်ကိုစင်းလာစစ်တဲ့အခါမှာစင်းချင်းမပြနိုင်တာကြောင့်အထက်အရာရှိတွေကစားတော့မျိုးစုထားတာကိုလက်အောက်ငယ်သားဖြစ်တဲ့တက်ကြွညီဦးအပေါ်မှာအပြစ်ပုံချတဲ့အတွက်တကြံမြင်ဦးတယောက်စိတ်ညစ်ပြီးတော့ဇွဲယူချအဆုံးစီရင်သွားတယ်စစ်တပ်ထဲမှာကအတော်ကိုစီးမဲ့ကံမဲ့ဗျာပတာဖြစ်ချင်းလို့ဖြစ်နေတာကိုတပ်ထဲကလူတွေအတိဆုံးဖြစ်တယ်ဒါကြောင့်ဟုတ်လားဒါကြောင့်တပ်ထဲကတရင်နဲ့အပြင်းပေါက်ချမှာဆိုရင်ပြီးတော့တပ်ထဲကလူတွေအပြင်းမထွက်ရဆိုပြီးတော့တင်းတင်းကြပ်ကြပ်သူတို့အုပ်ချုပ်ထားတာခံနေကြရတယ်အပြင်းထွက်ရင်သူတို့အဖို့ကမလုံးချုံဘူးမအားလားအနာယူလိုက်တာနဲ့ဟုတ်လေတက်ထက်ကမိသားစုတွေနဲ့ရဲမိသားစုတွေမအားလားအတွက်အသက်ပေးကာကွယ်နေရတယ်လို့အကျေချုပ်ချက်ခံထားရတာဖြစ်လို့အဲ့ဒီကုဆုလို့ချင်းတက်မိသားစုတွေအတော်စိတ်တက်ကြနေကြတယ်ဒီလိုကမကမဖြစ်စင်နေကြောင်းစဉ်စားတွေးခေါ်တက်ပြီးတော့စာနာမှုလည်းရှိအမှားအမှန်လည်းခွဲခြားသိနိုင်တဲ့စစ်သားအချို့ဟာဤသူကိုရန်သူလို့သဘောထားပင်နေကြဆက်နေရတာကြောင့်ဤသူလူတို့ရဲ့ရွှန်ချောင်းမုန်တီးမှုခံရမယ်ဆိုတာသိလို့မာလာတက်ကိုဆုံးခွာပြီးတော့ဤသူရင်ဝင်ခိုလုံဖို့ဟောလဲထွက်ခွာလာကြတဲ့သူတွေဟာဆိုအခုဆိုထောင်ချီးရှိနေပြီဖြစ်တယ်မာလာတက်ထဲမှာဘယ်ကြောင့်ခိုလုံသူတွေတိုက်ပွဲကြဆုံးသူအရေးတွက်များလာလို့စစ်တိုက်ဖို့စစ်သားမလုံလောက်တဲ့ပြဿနာတက်နေတာကိုကံပြီးဖို့စစ်တဲ့ရည်ဇနီးမယားတွေကိုခေါ်ယူပြီးတော့မဖြစ်မနေအမိတ်အရာအတင်းအကျပ်ခေါ်ယူပြီးစစ်သင်္ဍပေးနေရတဲ့အခြေဆက်ရောက်နေတယ်။ဒုလရှိအနေက
ဘေဂူတိုင်ထန်တပြေဇေယဒီအခြေဆိုင်ခလာရ83မှာစစ်သားမိမတွေလက်နက်ကြီးပြစ်တင်နှံပေးရမှာ87မမလက်နက်ကြီးမတော်တဆပောက်ကွဲမှုဖြစ်ပြီးတော့တင်းတင်းမွန်တဲ့ဒုတက်ချက်ကျော်ဦးအပါဝင်အများအပြားဒဏ်ရာရရှိတယ်လို့စီအဒီဒေသခံတွေရဲ့အတည်ပြုပြောကြားခြင်းအရာကြားသိရအခုဆိုအာနာသိန်းကလေးကစစ်စင်ရင်မှာပတ်ဝန်းကျင်ရတဲ့စစ်သားတွေကနားရက်ကမရှိဘူးရိတ်ခါကမလုံလောက်တော့တီတူပိုင်ဆိုင်မှုတွေကိုလူယူတိုက်ခိုက်တိမ့်တိုက်နေရတဲ့အဖြစ်ကတခိုးတည်းမြတဲ့တိတ်ခါမဲ့တဲ့အောက်တန်းကျတဲ့လောရက်ကြီးဖြစ်နေတာကြားသိနေရတဲ့တက်ကလည်းရိတ်ခါလုံလောက်အောင်မပြီးနိုင်တော့လူရက်တောက်ကိုမတိကျင်အောင်မမြင်အောင်ဆောင်ပြေလှုပ်ပေးထားရတဲ့အနေအထားဖြစ်နေတဲ့ခြေတန်းမှာရှိတယ်မှာဆိုလို့ရှိရင်ရှိတယ်မှာဆိုလို့ရှိရင်အထက်ရာရှိကအောက်ကစစ်သားတွေအပေါ်မှာတိတ်ပြီးတော့တင်းတင်းကြပ်ကြပ်အမိတ်မပြီးရတော့စစ်သားတွေလက်ထဲမှာတနက်ကြိုက်ထားတာဆိုတော့မခံရင်လို့ပြန်ပြစ်တတ်မှာကိုသူတို့အနေနဲ့ကြောက်နေရတယ်အဲ့ဒါကြောင့်မို့လို့သူတို့ပုံတက်လို့နေရတဲ့အနေအထားရှိတယ်နောက်ပြီးတော့အောက်နဲ့ငယ်သားတွေကိုမူရစ်ဆေးပြားတွေပေးထားပြီးတော့စစ်တပ်ခိုင်းနေတဲ့အနေအထားလည်းရှိတယ်မောင်လာတဲ့အချိန်တွေကအတော်လေးပြက်နေပြီဖြစ်တယ်။ချင်းလင်းစစ်ကြောင်းထိုးရင်လေးရင်မပါဘဲနဲ့သူတို့မစွမ်းဆောင်နိုင်တော့လေးရင်တစ်ခုပေါ်မှာနှီးခိုးနေရတဲ့အနေအထားရှိတယ်။မောင်လာရဲ့တဲ့အာဖျူဖျူပြူပွဲနေတဲ့အဆင့်ရောက်နေပြီဆိုတော့ပြေးရတယ်။တော်လိုင်းအင်အားစုဒီအနေနဲ့စီကန်တဲ့ကြာတော်လည်းရတူတင်စီကန်တကြစူးစင်းမှုရှိရှိနဲ့တိုက်ပွဲဝင်တဲ့ဖို့ရည်ကြီးအကြီးကြီးပါလေဒါကြောင့်စီကန်တကြစုဖွဲ့မျိုးနဲ့ပြည်တွင်းပြည်ပထောက်ဖို့တွေအားဆက်ပြီးတော့ဇုံလိုက်ကြဖို့အကြီးကြီးတဲ့အကြောင်းဒေဗီတော်အမည်နဲ့ရှိုးစွာတင်ပြလိုပါလေဆက်လက်ပြီးတော့ကိုကိုချင်းဆရာတော်ကဆက်လက်ဆွေးနွေးပြီးဖို့ဒေဗီတော်ရှောက်ထားပါတယ်ခင်ဗျာ